မြစ်မောင်ရဲ့သတင်းတွေဆက်လက်တင်ဆက်နိုင်မှုအတွက်သင်ရဲ့ပံ့ပိုးမှုတွေလိုအပ်နေပါတယ်။ဒါကြောင့်ပံ့ပိုးမှုကိုအခုပဲစတင်လိုက်ပါ။